မင်္ဂလာညချမ်းပါရှင်နေပြည်တော်မိုးလေဝသနဲ့ဆလာပြည်တော်ညချမှုစီဌာနမှာ2024ခုနှစ်ဇွန်လ10ရက်နေ့ညခန္ဓာနိုင်ချိန်ထုတ်ပြန်တဲ့မိုးလေဝသတရမြောက်ကိုတပြပါမယ်ရှင်ဒီကနေ့ညနေ6နာရီခွဲအချိန်တိုက်ထွက်ရရှိခဲ့တဲ့မြေဆုံးပုံစံများကတော့နေပြည်တော်နဲ့ရန်ကုန်မြို့မှာ32ဒီဂရီဆက်စီရဲ့90ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ32ဒီဂရီဆက်စီရဲ့90ဒီဂရီဖာရန်ဟိုက်တို
ပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံမှာကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာမိုးထိပ်တောင်းများဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးထိပ်တောင်းများရွေလျက်ရနေရာတစ်လျှောက်မှာနေပြည်များတိုက်ခတ်ခြင်းနေပြည်နယ်အတူထစ်ချုံခြင်းမိုးကြိုးပစ်ခြင်းပြစီလက်ချင်းမိုးတိကျွေခြင်းနဲ့နေရွက်ကြောင်မိုးထချုံရခြင်းစားတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံတိုင်းဒေသကြီးနယ်ပြည်နယ်များမှာတည်ရင်တည်တယ်မှာတိမ်ထူထပ်နေပါတယ်။ဘင်္ဂလားပင်လောအခြေအနေမှာကမ္ဘလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လောတို့မှာမုတ်တုံလင်းအားကောင်းရာမှာအလွန်ကောင်းနေပါတယ်။မြမပင်လယ်ပြင်မှာမြမကန်ရက်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရန်ဖန်ရန်ခေါမိုးတက်လေပြင်များကြက်ရောက်ပြီးလှမ်းကြည့်ပါမယ်။မိုးတက်လီပင်ကြဆင်းရေပြင်းမြေပြင်းလေးဟာတနအိကုန်မိုင်40အထိတိုက်ခတ်နိုင်ပါတယ်။လိုင်ရဲမြေမှာမြမကန်ရန်တချောင်းနဲ့ကန်လွန်ပလဲပြင်းတို့မှာကိုးပင်မှာဆက်နေပေခန့်ရှိနိုင်ပါတယ်။မလက်ဖတ်မွန်တက်ချိန်ထိခမန်းချမြောင်းအနေနဲ့ကတော့စကန်တန်ဒေသကြီးအောက်ပိုင်းမကွေးတန်ဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကျကျင်းနေပြီးတော့စကန်တန်ဒေသကြီးအထက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာဆက်စိန်နေကချင်ပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်မန္တလေးတန်ဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းပဲခူးတိုင်းဒေသကြီးအေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြားမိုးထချုံရပြီးရခိုင်ပြည်နယ်မှာဒေသအလိုက်နဲ့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမွန်ကြီးနိုင်ပါတယ်။နေပြည်တော်နဲ့အနီးတိုင်းလက်ဖန်အတွက်မိုးလေဝသချင်းနဲ့ခံမှန်းချက်မှာနေရာကွက်ကြားမိုးထချုံရပါမယ်။အမြင့်ဆုံးဘူးချိန်မှာ32 degree celsius ရဲ့ 90 degree fahrenheit နဲ့အနည်းဆုံးအပူချိန်မှာ 26 degree celsius ရဲ့ 89 degree fahrenheit တို့ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဒီတိုင်းလက်ခံအတွက်မိုးလေဝသချင်းနဲ့ခံမကြမှာမိုးတစ်ချိန်တစ်ချိန်ထချောင်းရပါမယ်။အမြင့်ဆုံးအပူချိန်မှာ 32 degree celsius ရဲ့ 90 degree fahrenheit နဲ့အနည်းဆုံးအပူချိန်မှာ 24 degree celsius ရဲ့ 85 degree fahrenheit တို့ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဒီတိုင်းလက်ခံအတွက်မိုးလေဝသချင်းနဲ့ခံမကြမှာနေရာကွက်ကြားမိုးထချုံရပါမယ်။အမြင့်ဆုံးအပူချိန်မှာ 39 degree celsius ရဲ့ 69 degree fahrenheit နဲ့အနည်းဆုံးအပူချိန်မှာ 28 degree celsius ရဲ့ 72 degree fahrenheit တို့ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခံမချက်အနေနဲ့ကတော့ကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာဝန်ပုံနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှချမ်းသာကြပါစေရှင်။